MCGG Season 7မှာကျွန်တော်တို့ Commander Free ရတော်တော်လေးကိုကျန်းတဲ့ Commander လေးဖြစ်လာပါတယ်အားလုံးပဲမင်္ဂလာပါ AK Gaming ရနဲ့ပြန်လဲကြိုဆိုပါတယ်ဆိုတော့ဒီနေ့မှာတော့ကျွန်တော်တို့ Season 7မှာ Commander Free ရဘလောက်အထိကြောက်စရာကောင်းလဲ Commander ဖြစ်လာမှလဲဆိုတာကိုဒီဗီဒီယိုလေးပါကျွန်တော်တေချာလေးရှင်းပြပေးသွားပါမယ်ပြီးတော့ကျွန်တော်တို့ Free ရနဲ့ဆော့ရင်ပွဲတိုင်းကိုရှောက်1 2 3ကိုရစီရမယ် Lane Up လေးလဲဖြစ်ပါတယ်ဆိုတော့ဒီ lane up လေးထဲမှာကျွန်တော်တို့ဘာဒီဆော့ရမှာလဲဘယ် hero ကိုအဓိကထားဆော့ရမှာလဲဆိုတာကိုပြောပြပြီးတော့ပါမယ်ဒီလိုဒါဆိုရင်ကျွန်တော်တို့တဖြည်းဖြည်းနဲ့ current မှာဆိုရင် free ကိုလုံးဝပို့စုပတ်ဆက်ဘန်းကြပါမယ် free လုံးဝကို channel hero လေးဖြစ်လာပါမယ်ဗျာ commander လေးရတော့ကဲဆိုတော့ကျွန်တော်တို့ free commander နဲ့ဆော့မယ်ဆိုရင်အဲလက်သီးရယ်ပြီးတော့ second banger 3ရယ်ပြီးတော့ကျွန်တော်တို့အဲ Dragon Ultra ပါမယ်အဲ့ဒါအပြင်ကျွန်တော်တို့ဆိုတော့ကျွန်တော်တို့ကတ်လေးအချိန်မှာကြာရင်တော့ free ကတ်လေးကိုပဲယူလိုက်ပါမယ်ပြီးရင်ကျွန်တော်တို့ဒီ first 3ပွဲ round မှာကြာရင်ကျွန်တော်တို့လက်တီး2ကိုပေးလိုက်ပါမယ်ဗျာအကယ်လို့ဒါလက်တီးကိုနှစ်ခါမြက်လိုက်ပြီးရင်းမရခဲ့ဘူးဆိုရင်ဒီ3 round မှာဆက်ပြီးတော့မမြက်နဲ့ချုံးခံရင်လည်းချုံးခံလိုက်ပါဘာဖြစ်လို့ဆိုရင်ကျွန်တော်တို့ဒီဖေးပေါက်မှာကြာရင်တခါတလေလီကျက်တန်ဟီးရိုးထဲမှာရင်းတွေပါလာတတ်တယ်နော်ပြီးတော့ကိုကတ်ရွေးတဲ့အချိန်မှာကြာရင်ကျွန်တော်တို့ Commander Priya နဲ့ဆိုရင် Karina ကတ်ယူပဲမဟုတ်ရင် Priya ကတ်ပဲယူမယ်ဒီကတ်နှစ်ကတ်ကိုပဲဦးစားပေးပြီးတော့ကျွန်တော်စောရည်နေဗျာဘာဖြစ်လို့ဆိုရင်ကျွန်တော်တို့အဲ Karina ကတ်ကရရင်သူရတဲ့ passive ခုတ်တဲ့ passive လေးကိုကျွန်တော်တို့ရင်းကိုတက်ပေးလိုက်အောင်ပဲဒါဆိုရင်ကျွန်တော်တို့ကြားကိုတောင်ပန်းတက်ပြီးသလိုမျိုးဖြစ်သွားပါမယ်ပြီးရင်ခုတော်တော်ကျွန်တော်တို့ဒီ free နဲ့အဲလက်သီးကိုစော့ရင်ကျွန်တော်တို့တော်တော်လေးကိုကောင်းပါတယ်ဗျာကဲဆိုတော့ဗီဒီယိုလေးတိုင်းမရှိအောင်လို့ကျွန်တော်နည်းနည်းဖြတ်ကျော်ပြီးတော့ပြပေးလိုက်ပါမယ်ဗျာဆိုတော့ကျွန်တော်တို့စော့ရမှာ flow ကဘလို့စော့ရမှာလဲဘယ် hero အဓိကလဲဆိုတော့ကျွန်တော်တဖြည်းဖြည်းနဲ့ပြပြီးသွားမယ်เนาะလုံးဝလက်တွေ့ပါပဲဆိုတော့ကျွန်တော်တို့ဖိတ်ပေါက်ကိုသွားလိုက်ရအောင်ဗျာကဲဆိုတော့ဒီဖိတ်ပေါက်မှာကြာတော့ကျွန်တော်ကရင်မတွေ့ခဲ့ဘူး၄ချက်တန်မရခဲ့ဘူးဆိုတော့ကိုရီးယားအဒီထက်ဟာ item တွေပဲယူပြီးတော့ထွက်လိုက်ပါမယ်ဗျာကိုနဲ့ live ဖက်တဲ့ item လေးကိုယူလိုက်မယ်မဟုတ်ရင် hero လေးယူပြီးတော့ရောင်းပြီးတော့ goal လည်းယူလို့ရပါတယ်ပြီးတော့ကျွန်တော်တို့အဲလက်သီးဆော့ရင်ကျွန်တော်တို့ second banger ဘာလို့ယူခိုင်းတာလဲဆိုရင်ကျွန်တော်တို့အဲ goal ကကျွန်တော်တို့မြင်မြန်ရလေသူများထက်အဲ့ရင် level 10ပြီးတော့ကို hero 3 star ချပြီးတော့ဆော့လို့လွယ်အောင်လို့ဆိုပြီးတော့ပါဗျာအခုဆိုရင်ကျွန်တော်ကဒီမှာဆော့ပိုင်းမှာဆိုရင်ဒီကျွန်တော်တို့ synergy လောက်တဲ့ crystal လေးရတယ်ကျွန်တော်synergy active လောက်တဲ့ crystal လေးဒါရရင်ကျွန်တော်တို့ပထမအချိန်ကျရင် kitchen ယူလိုက်မယ်နောက်လက်တီးကိုတန်းပြီးတော့မဖွင့်ဘူးဒီကျွန်တော်တို့ state 2 P1 မှာနောက်တစ်ခါကျွန်တော်တို့အဲ crystal လေးနဲ့ကျွန်တော်တို့ synergy ကိုထပ်ပြီးတော့လက်ဒီပြောင်းပေးလိုက်မယ်ဒီ state 2မှာဘာလို့ kitchen ယူခိုင်းတာလဲဆိုရင်ကျွန်တော်တို့အဲလက်ဒီ4နဲ့ kitchen 4ဆော့လို့ရအောင်ဗျာပွဲလို့ထိန်းပြီးတော့ဒီ state 2ပြီးွားမှကျွန်တော်တို့ထပ်ပြီးတော့လက်ဒီပြောင်းပေးလိုက်မယ် kitchen 2ထားလိုက်မယ်လက်ဒီ6 second banger 3ပြီးတော့ကျွန်တော်တို့ dragon ultra တွေနဲ့သွားပါမယ်အခုစောပိုင်းမှာကျွန်တော်တို့ပွဲထိန်းဖို့လို့လဲလိုတယ်เนาะဘာဖြစ်လို့ဆိုရင်ကျွန်တော်တို့အဲ level align နဲ့ hero တွေကရတော့ဗျာကျွန်တော်တို့ရင်းရကြတော့၄ချက်တန်ဖြစ်တော့ကျွန်တော်တို့သူတို့ကို level 8 9လောက်မှာရှာလို့ကောင်းမယ်ပြီးတော့ကျွန်တော်တို့ဆိုတာဆိုရင်လည်းကျွန်တော်တို့ level 8 9လောက်မှာပဲရှာလို့ကောင်းမယ်ဆိုတော့ဒီပွဲထဲမှာကျွန်တော်တို့ hero နှစ်ခုပဲဦးစားပေးဆော့ရပါမယ်ဗျာဘာလို့လဲဆိုရင်ကျွန်တော်တို့ရင် 3 star ရယ်ဆိုတာ3 star ရယ်အဲ့နှစ်ကောင်ပဲ3 star ဦးစားပေးပြီးတော့ဆော့ပါမယ်ဗျာဒီလိုသာဆော့ရင်ပွဲတိုင်းကိုလုံးဝရှော့ဝမ်းရမယ်ကျွန်တော်ပြောတဲ့အတိုင်းသာဆော့ကြည့်လိုက်ပါဘယ်လောက်ထိကောင်းမှလဲဆိုရင်ကျွန်တော်တို့ဒုတိယကတ်ရွေးတဲ့အချိန်မှာကြာရင် goal ကတ်ရရင် goal ကတ်ယူမယ်ဒါမှမဟုတ်ကျွန်တော်တို့ XP ရကတ်ယူမယ်ပြီးရင်ကျွန်တော်တို့အဲဒီ hyper attack ရတာတို့ဒါမှမဟုတ်ကျွန်တော်တို့ lane အဆုံးဘက်ထားတဲ့ hero တွေက damage တိုးတာတို့ဘာတော့အဲ့လိုမျိုးကတ်ရရင်အဲ့လိုမျိုးကတ်လေးတွေယူမယ်เนาะအဲ့ကတ်တွေကတော့ပိုအရေးကြီးပါတယ်ဆိုတော့ဒီမှာကျွန်တော်ကတ်လေးမှာတစ်ချက်ပြပေးလိုက်ပါမယ်ကျွန်တော်ယူထားတဲ့ကတ်လေးကိုဆိုတော့ဘာသာတို့လည်းအဲ့တိုင်းလေးပဲတစ်ချက်စော့ကြည့်လိုက်ပါဗျာတော်တော်လေးကိုအစင်ပြေတယ်เนาะဒီမှာဆိုရင်ကျွန်တော်က
အဲ့3တန်းထားရင် hybrid define ရတယ်ဆိုတာကျွန်တော်မယူဘူးဗျာကျွန်တော် goal cap ပဲယူလိုက်တယ်အဲ့ဒါအတွက်တော့ကျွန်တော်တို့အတွက်အကြီးမပါဘူးပေါ့ဗျာပြောမှဆိုရင်တော့ကဲဆိုတော့ဗီဒီယိုလေးတိုင်းမရှင်းချင်းလို့နောက်ထပ်နဲ့ထက်ဖြတ်ကျော်ပြပေးပါမယ်ကဲဆိုတော့ဒီပွဲပြီးရင်ကျွန်တော်တို့ Gogo Box ယူရတော့မယ်ပြီးတော့နောက်တစ်ခုပြောချင်တာပါလဲဆိုရင်ကျွန်တော်တို့ချုံးရင်လည်းဘာမှစိတ်မပူကြနဲ့ဗျာဘာမှမလောနဲ့စိတ်ကိုအေးလေးထားပြီးတော့ကျွန်တော်တို့ goal တွေကိုစုမယ်ပြီးရင် level တွေ light တင်မယ် hero တွေ light စုမယ်ကိုရီဘက်ကအဲ့ဒါပဲလောက်ယုံပါပဲချုံးနဲ့ဘာမှမဖြစ်ဘူးကျွန်တော်တို့အဓိက1 2 3တဲ့ရအောင်ဝင်ဖို့ပဲလိုပါတယ်ကဲဆိုတော့အကယ်လို့ဒီပေါင်းနေရာမှာကျွန်တော်တို့အဲ့လက်သီးထက်ကပဒန်းတို့ဒါမှမဟုတ်လက်သီး crystal တို့ပါတို့ရရင်အဲ့ဒါကိုဦးစားပေးပြီးတော့ယူပါအဲ့ဒါမှမဟုတ်ရင်ကျွန်တော်တို့အဲ့ item ဆိုရင်ကျွန်တော်တို့ defense item တွေယူတော့မယ်เนาะ defense item ဘာလို့ယူခိုင်းတာလဲဆိုရင်ကျွန်တော်တို့အဲ့ Sora ဖောင်ကိုပေးမလို့ဗျာကျွန်တော်တို့ဒီပွဲထဲမှာအဓိက3 star ထားဆော့မယ်ဆိုရင် Sora နဲ့ရင်းပဲရှိတယ်ဗျာဆိုတော့အဲ့နှစ်ကောင်ရဲ့အတွက်ကျွန်တော်တို့ item တီးတက်ပဲယူမယ်เนาะကျွန်တော်တို့ရင်းအတွက်ဆိုရင် physical damage ရဲ့ပြီးတော့ကျွန်တော်တို့ life steal ရဲ့ spell ဝင်ပြန်အဲ့လိုမျိုးယူမယ်ပြီးတော့ Sora ဖောင်အတွက်ဆိုရင်ကျွန်တော်တို့ defense item တွေပဲယူမယ်เนาะအခုဆိုရင်ကျွန်တော်ကလက်ဒီအခုမှကျွန်တော်အခု state 2ပြီးသွားပြီ state 3ရောက်မှကျွန်တော်ကလက်ဒီစစ်လောက်တာပေါ့နော်ဆိုတော့ကျွန်တော် state 2ကိုလက်ဒီ4နဲ့ kitchen 4ကိုဆော့ခဲ့တယ်ဗျာပွဲထိန်ဖို့ရပြီးတော့ကျွန်တော်တို့အဲ့ scan banner လဲထားသေးတယ်နော် scan banner လဲအရေးကြီးတယ်နော်ဆိုတော့ကျွန်တော်တို့ scan banner 3နဲ့တပွဲလုံးသွားမယ်ဗျာအကယ်လို့ဒါကျွန်တော်တို့နောက်ဆုံးမှရင်3 star Sora Foundry Star ရပြီဆိုရင်ကျွန်တော်တို့အဲ့ scan banner ကိုဖြုတ်ပြီးတော့ကျွန်တော်တို့လက်ဒီနဲ့အဲ့ Dragon Alta ကိုDragon Alta 4နဲ့တွဲပြီးတော့ဆော့လို့ရပါတယ်ဒါမှမဟုတ်ကျွန်တော်တို့လက်တီးစစ် Dragon Alta စစ်လုပ်ပြီးတော့လဲဆော့လို့ရပါတယ်ဒါတော့ brother တို့ပေါ်မှာပဲမူတည်ပါတယ်ကဲဆိုတော့ပွဲထဲကိုကျွန်တော်တိုင်းမကြွားအောင်နောက်ထပ်ဖြတ်ကျော်ပြပေးလိုက်ပါမယ်ဗျာအခုဆိုရင်ကျွန်တော်ကဒီမှာရင်က3 star ဖြစ်တော့မယ်ဆိုတော့ကျွန်တော်ကရင်က light ချတယ်ဗျာ hero တွေရောင်းပြီးတော့အခုဆိုရင်ဒီမှာကျွန်တော်ရင်3 star ဖြစ်သွားပြီเนาะဆိုတော့ဒီပွဲမှာကျွန်တော်ကအချက်ကတော့လုံးဝနဲသွားတယ်เนาะဒါကတော့ကျွန်တော်လည်းနည်းနည်းပို့ဆောက်သွားတယ်လည်းဖြစ်ပါတယ်ဗျာအဲ့လိုတခြားလေးတိတ်ကြီးမဆိုင်ခဲ့ဘူးဗျာပွဲထိန်းဖို့နောက်ဆိုရင်နောက်ထပ်ပြီးတော့ပါဒီထဲမှာကျွန်တော်တို့ပါဒုက္ခရောက်သွားလဲဆိုရင်အဲ့လူနိုနဲ့ဂျွန်ဆန်ကအဂိုမီဇာဆိုင်နိုင်ကြီးသူတို့တွေကရထားတဲ့အကောင်တွေကမော်စကိုရဲ့ Ace Pop ရဲ့ပြီးတော့နောက်တစ်ကောင်ကမော်စကိုရဲ့ကတိုကကြရဲ့သူတို့ရထားတယ်เนาะအဲ့အဂိုမီဇာနဲ့ဆိုတော့ဒီပွဲထဲမှာတော့ကျွန်တော်ကတော့ရင်3 star ဖြစ်သွားလို့ဒါကျွန်တော်ကရှက်3တော့ရခဲ့တယ်ဗျာမဖြစ်လို့ဆိုရင်သူတို့ Echo Master 99ပြည့်သွားလို့ကျွန်တော်ရှုံးရတယ် Moscow 3 star ဟိုဘက်ကရသွားလို့ damage ကလုံးဝနာပြဲနေလို့ဗျာအဲကျွန်တော်တို့ Legend တန်လင်ကရင်ကလုံးဝမခံနိုင်ဘူးဗျာကဲဆိုတော့ဒီနေ့ဗီဒီယိုကတော့ဒီလောက်ပါပဲနောက်ထပ် brother တို့အနေနဲ့ bell hero commander ကိုကျွန်တော်တို့ဘယ် commander ကိုဘယ် synergy နဲ့စောတက်လဲပြီးတော့ကျွန်တော်တို့ဘယ်လိုမျိုး combo စောတက်လဲဆိုတာကိုသိချင်တယ်ဆိုရင် comment မှာကျွန်တော်ကိုရေးပေးလိုက်ပါပြီးတော့ brother တို့အနေနဲ့ဒီ lane up လေးစော့ကြည့်ပေးပါအဆင်ပြေမပြေကျွန်တော်ကို comment မှာတစ်ချက်ပြောပေးပါပြီးတော့ကျွန်တော်တို့ free နဲ့နောက်ထပ် live at တဲ့ synergy လေးကိုလည်းကျွန်တော်မျှဝေပေးသွားပါမယ်ပြီးတော့ကျွန်တော်တို့နောက်ထပ် commander season လိုက်စော့ရမယ် lane up လေးတွေ synergy လေးတွေကိုမျှဝေပေးသွားမှာမလို့ channel လေးကို subscribe ပြီးတော့ video လေးကို like လေးလုပ်ပေးဖို့မမေ့ပါနဲ့ဒီပွဲကတော့ကျွန်တော်ကတော့ chat 3ပဲရောက်သွားပါတယ်အကယ်လို့ဒါ brother တို့အနေနဲ့အဲ့လို Echo Master hero တွေကိုနှိမ်နေနိုင်ရင် Echo Master synergy ဆော့တဲ့လူကိုနှိမ်နေနိုင်ရင်တော့ရှောက်ဝမ်းကတော့ brother တို့အတွက်ပါပဲဒါအတွက်တော့လုံးဝစိတ်ပူစရာမလိုပါဘူးဒီမှာဆိုရင်သူ Moscow 3 star ဟိုဘက်တောက်ကပြစ်လိုက်ဒီဘက်တောက်ကပြစ်လိုက်နေကျွန်တော်ရဲ့ hero တွေက damage ကလုံးဝမခံနိုင်ဘူးဗျာအဲ့လိုမျိုးလဲရှိခဲ့ပါတယ်ပြီးတော့အဲ့လို brother တို့အနေနဲ့ Echo Master ဆော့ကျင်နေဆိုရင်ကျွန်တော်တို့လူးနို့နဲ့ပြီးတော့ကျွန်တော်တို့ Johnson နဲ့ဆော့လို့ရပါတယ်တော်တော်လေးကိုကောင်းပါတယ်အကယ်လို့ brother တို့အနေနဲ့ဆော့ရတာမထိန်နိုင်ဘူးဆိုရင်ပွဲကိုထိန်လို့မရဘူးဆိုရင်ကျွန်တော်အနေနဲ့ guide လေးလည်းလုပ်ပြီးလို့ရပါတယ်ဆိုတော့နောက်ထပ် run အမြန်တက်ရှင်နေဆိုရင်ကျွန်တော်ရဲ့ channel လေးကိုလည်း subscribe လေးလုပ်ပေးထားပါကျွန်တော်နေ့တိုင်းပုံမှန်လေး live ဖတ်တဲ့ synergy လေးတွေပြီးတော့combo လေးတွေကိုမျှဝေပေးသွားမှာမလို့ brother တို့အနေနဲ့လက်မလွတ်ပဲကြည့်တဲ့ဗီဒီယိုလေးလည်းဖြစ်လာပါမယ်အဲ့ဒါအပြင်ကျွန်တော်ရဲ့ Telegram channel လေးကိုပါ
join ထားပါအောင်ကဲဆိုတော့ဒီမှာဆိုရင် तू က Moscow 3 star ဟိုဘက်တောက်ကပြစ်လိုက်ဒီဘက်တောက်ကပြစ်နိုင်လဲဆိုတော့ကျွန်တော်ကတော့ဒီမှာ shot 3လေးနဲ့ကျင်နဲ့လိုက်ရပါတယ်ကဲဆိုတော့အားလုံးကိုလည်းကျေးဇူးတင်ပါတယ်ဗျာနောက်ရက်ဆက်တွေ့ကြပါမယ်